Oh, I don't know. You never know. No, you know. Longer chopping. No, you longer. Oh, keep it. Do it.
衰退了，衰退也衰一点。不会。我不要管那么多。对，我过来，我来那个嘛，红梅里头那个梅，梅啊。哎，我老婆，我老婆，嗯，不要吃了。这这要是多一点啦，嗯，有多一点，多一点，对。一点多少都在那些。都少一点这些，有点一些都累的，都累死。我往那边了，我塞这里去。我，Be nice, Steve. Oh, yes, I'll come with it. Steve, yeah, and yeah. Be nice, Steve, and I am. Steve, yeah.这个，哈哈。嗯。别提个，连布斯梅那都不如嘞。可能所以呢，天天比他，拼所以呢，三代代嘛拼路标，三代代嘛拼路标嘛拼些啥，拼路三路标了。拼路嘛标呢，都是包括可能天天了，可能三路标天天。不给力吧？你那那破嘛了？你那那破没留嘞？那点呀，对，这个，那点还有公路来，你来破的，那里没破了，那那那路，那那破，那那。ไม่ได้ดูพี่ยังหลบเสียทุกคนต้องหลบเลยกำลังเซ็นนิวบินที่คู่เรียกว่าเต้าหู้เลยเราคนเดียวเนี่ยเกลือเลยตัวหัวใหญ่ให้ก่อนเลยใช่ไหมเต้าหู้เทวดาอยู่กี่เจ็ดเ
ဒီမှာတက်ရမှာတော့ဒီပါစန်လေးနဲ့တက်ရမှာနိုင်မကောင်းဘူးနိုင်မကောင်းတက်တယ်ဝင်လာရတယ်ပါစန်လေးနဲ့ရှိတာ55မကားပါတဲ့0ပါစန်အဲ့ဒါပြီးမှတော့ဒီလုံးsession ဒီ session 9 session လို့ share လို့ remote address system တော့မြို့ထဲမှာ millimeter unit နဲ့တက်နော် session တွေဝင်လို့ရတော့လဲ millimeter dimension နဲ့လာပြီးတော့ဒီ session တက်ပြီးတော့ okay ထွက်ပြီးတော့ unique ကို millimeter dimension နဲ့လာပြီး millimeter unit ပြောင်းလိုက်ဒီနေ့လည်းဖွင့်လာပြီ session တက်ဖို့အတွက်ဒါကလည်းရှိဝင်လို့ရတယ် session တွေရဲ့ dimension တွေကတော့ millimeter နဲ့တည်တယ်ဒါကြောင့် millimeter အနေနဲ့ session တက်ဖို့အတွက် unique
ီဆက်ရှင်နေဒါပြီးဒီဆက်ရှင်ဒီအားလုံးမီလီမီတာ size တွေလာတော့မီလီမီတာနဲ့ထည့်ဆက်ရှင်၃မျိုး Okay save နားလို့ save လုပ်လိုက်ဘယ်ဘက်ရှမ်းမှာ plain ground floor ဘယ်ဘက်ရှမ်းမှာ plain ground floor Okay one story နဲ့ပဲဒီလုံးမာဒီအားလုံးက one story နဲ့ပဲလုပ်one story နဲ့ပဲ plain ground floor colon ဆွဲဖို့တဲ့အိုင်းဆက်ရှင်ဒီကောဘယ်ဘက်တောင်းလိုက်တော့မှမာကောလန်ဒီဆွဲအိုင်းနဲ့ဆက်အိုင်းဆက်ရှင်ဒီကောအာဖေးဆက်ရှင်ဟောဒီကောလန်ကိုရင်းဆွဲတာဟောဒီကောလန်ဆွဲဖို့အတွက်အိုင်းဒီကောဘယ်ဘက်တောင်းလိုက်မှအိုင်းဒီကောအေလီဒီကောလန်ကလစ်ပြီးတော့မြန်ဆက်ထုတ်စီတွဲ80စီတွဲ80ကောစီတွဲ80အင်္ဂလိပ်ကျွန်တော်လည်းဒီကလင်းတယ်လို့လည်းပင်နဲ့ကိုလေးနေရစေဟာပေးဟာမိုမန့်ရဒစ်ကပ်ပေးဟာကိုလေးနေရစေကျွန်တော်ရှေ့ကတူးဆိုရီကောဒီဆက်ရှင်ပြင်နေစမ်းတာလား90 90 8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 0
ဆွဲဖို့တယ်။ဆောင်းလိုင်းလေးခေါ်
LED ဘင်းကလေးပြီးတော့များဆက်တော့ TV ကြီးလို့ TV တို့နာမည်ပေးတာလေကြီးလို့ရလိုက်တော့ကြီးဆက်လာမှာပေါ့တပတ်လည်းပတ်ဆက်လိုက်ဆိုတော့ on flow level မှာအဲဒီ concrete pin တပတ်လည်းပတ်ဆက် column to column column to column တပတ်လည်းပတ်ဆက်လိုက်
ကောလံဖွင့်တာဦးစရာကြီးကောလံဖွင့်တာ brace ဖွင့်တာကောလံဖွင့် brace ဖွင့်ပြီးဖွင့်တော့ဘူးဝိုင်းလည်းဖွင့်တာဟုတ်လား elevation မှာဆွဲမှာနော် elevation ဘက်မှာကောလံဖွင့်တာလို့ပြောတာတနာရီယာဖွင့်လာပြီးသားကနာကဘင်းကိုကောလံပိတ်ထားတယ်ဘင်းဆွဲဖို့ဘင်းကိုပြောင်းလို့ပြောတော့ဘူးကောလံပြန်ဖွင့်လာပြီလို့ပြောတာ brace ကဖွင့်လာပြီလားကဲဟုတ်ပြီS 350ဒုနေရာတရားဖြစ်နေပြပြောင်းလိုက်350 ਨੇ တိုင်ထိတ်ကနေပြီးတော့ count ထိတ်ကိုဆက်မြေပွင့်လေးဖွင့်လာပြီလားတိုင်ထိတ်က count ထိတ်ကိုဆက်ဘိုးဘက်တကဆက်ဟောပြီးကောင်းဆောင်လေးပေါ်သွားအောင်ကောင်းလေး give a frame ဟုတ်လားလေစတော့ elevation 1မှာတော့ဒီတိုင်ကြီးရှိတာတိုင်မီနီရှိတာလေတိုင်းနေရှိတာလူ2လို့3လို့ဆိုမရှိတော့လေတိုင်းနေမရှိတော့ကဲဘီကူရပ်တာလေးနဲ့ချောင်းဆွဲလိုက်ပြီ e projection တဲ့ point ရှာ e projection 1 meter ပဲ e projection ကဘယ်လောက်လဲဆိုတော့ 1 meter မီလီမီတာနဲ့ကြောင်းရင်တောင်းမီလီပေါ့ဆိုတော့မီလီမီတာကျုံးနဲ့ကြောင်းလိုက်လုံးပြီအားဒီ level ဆက်ကိုအောင်းနေတော့ဆုံးတယ်ဒီပြေကဘလောင်းနေတော့လဲဆိုတော့ point ချခြင်းဟမ် coordinate distance ဘလောင်းလဲအောင်းဘလောင်း1 meter ခေါင်းဒီဘက်ဒီလိုချက်အဲ့ဒါ15 degree ချက်တယ်တင်းချက်တောင်းတင်းချက် 50 တောင်းတင်းချက် 50 တောင်းတင်းချက် 15 ကိုတွေ့ရင်တွေ့ရကြောက်ဆော့ဖော်ရကြောက်ဆော့ဘူးငါကောင်းတန်းကျန်50ဆက်50ကိုရတန်းကျန်နဲ့မြမောက်ကဆိုတာတန်းကျန်ရောညောင်းပထမတို့ဆက်ဆဲတာကွာ94 94ပီတော့ပွားအောင်ချက်ဒီမီတာယူနစ်ကြောင့်ဒီမီတာယူနစ်ကြောင့်ပြီးရင် drop point အောင်ချက်ပွင့်ချရဲ drop point object ကိုညာဘက် point လေးရင်ချညာဘက် point point ပေါ့ point x ကညာဘက်ကိုသွားတယ်တစ်ခေါက်မဲ့ပေါ့ x ကတော့ y no 267.95 မာရက်လေး x ကတော့ y က267.95 elevation ကလေးနေလား elevation x y အဝိဒါဆိုရင်မိုးစုံလေးအောင်တော့တံပိုးလေး point လေးရဘယ်ပဲရှင်းတော့ point object မှာပဲ x ကို minus ဘာမလို့ဘာတန်ဒီမိတာပါလေဘာတန်တခြားစားပြီးမှဆန်နေတယ်ငင်းဖြစ်ဘယ်လိုလဲဒီဘယ်လိုလဲတတအေးကို minus တတနာအနေရကြတော့အေးတိုင်း minus 267 point ညာဘက် point ဘယ်ဘက် point နခုဝင်ချပြီးတော့ရင် line ဆွဲဖို့ပေါ့ဒီလိုဖြစ်မယ်။အရင်ဝဲတယ်။အဲမိုင်းလည်းမဟုတ်။အဲမိုင်းလည်းဟုတ်။ဘောပလက်ဖြစ်။ဟောဆင်းရပါ။အေးကော။ Yes နီယာတရားဟုတ်။ဆုံးတွေ့လေကျွန်တော်တရားနဲ့ဆက်လိုက်။ဟို main cable frame ရတော့တရားဟုတ်။ဆုံးတွေ့လေကျွန်တော်ဒီမှာ။ဆုံးတွေ့လေ main cable frame ရတရားနဲ့ဆက်။တရားတရားနဲ့ပဲဆက်။တရားတရားဆွဲပြီးဆက်လိုက်။ဆက်နေရတရား။တရားပြန်။ကျောင်းကြီး elevation 1ရတရား။ cable frame နဲ့တစား e projection လေး။
မှတ်သေးတယ်မှာ column bring ပြီးတော့ praise တစ်ခုပဲဖွင့်အောင် column bring ပြီးတော့ praise ဆိုတာတစ်ခုပဲဖွင့် column နဲ့ bring ပြီးတော့ဒီရက်ကလည်းဒီလိုရအောင် animation ပဲချမ်းမှာ animation ပဲချမ်းမှာ rock တွေ့နေရတယ်ဒီ rock တွေပူသွားမှတော့ unit meter unitနော်ဒါ mission ဒီလို meter နဲ့ဆက်ရအောင်။ဒါနဲ့ meter unit ။အော်ဒီ brace ပဲဖွင့်လာတယ်။ဒီလိုက်အဲ့ဒီ brace ကို introduction ဟောဒီနေ့ new frame rock တာဟောပုံကြီး။ဒီ point ပေးတာ point တွေပါပါအောင်။ဘောက point တွေကအားရယူလိုက်။ point ပေးတာဘုနာ brace ပဲဖွင့်လာလို့ပြောတာ point ပေးတာ။ point ကိုပေးတာเสียเสียไอ้ควายเด้าอย่าๆเอาออกเนี่ยตันนี่อย่าเอาพี่อ่ะดูเนี่ยหน้าปูเนาะพี่อ่ะคันเนี่ยเป็ดหน้าโซ่ขึ้นเนี่ยบ่บ่ไปยังไงจ้างให้สวยเสียมื้อเนาะเจ้าพี่ยี้ไปแล้วจิ๊กติ๊กเนาะไม่สวยนี่ก็มีตาอยู่เนี่ยเนาะเอเรปลิเคทดี86เมตรดี8686အမနမ်မ6ခုကဘယ်နှလိုင်းရှိတယ်6ခုကလမ်းရဆွဲပြီးသား86မီတာနမ်မ6ခုညာ UK UK လောက်ဟိုဒီတိုင်းနေရာလေးကိုပူးသွားမှာပါပါပူးသွားလိမ့်မယ်ဟိုဒီမှာပဲ save လုပ်ထားခဲ့နှစ်ဖန်ကြာမှာဆက်နေတော့ကျွန်တော်တို့တန်မနှစ်ဖန်ဆင်းတော့တာပြီပါนานๆเนี่ย5นาทีมาเช้าหาลงไปแล้วมาเช้าผู้ตุยเนี่ยสตีลไม้นี่ป่ะสตีลนี่เสร็จมาเสร็จแล้วอ้าไม่ใช่หรอกนี่ดูผู้ตุยเนี่ยเราไปดูมาสิครับ